ဒီနေ့တင်ပေးမှာတော့စိုင်းပေါင်းမီတင်ပေးမှာပါအယုံတော့စိုင်းပေါင်းမီအတွက်ဒီဘုကခါးတီးရမယ်တင်တီးရမယ်အရှိတီးရမယ်ကွာကြတီးရမယ်ပေါင်ပတ်လေတီးရမယ်ဒူးပတ်လေတီးရမယ်ခြေဝတီးရမယ်အဲ့ဒါတွေကလက်တလုံးခံပြီးတော့ဒူးလို့ခါလို့တိုင်ပေးထားမယ်ပေါ့နော်ဆိုတော့ပိတ်စာပုံမှုတီးပြီးလောက်ရမှာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ပြီးတော့ခါကြတော့ခါပတ်လေတိုင်းလိုက်ရောတင်းရလဲတင်းပတ်လိုက်တာအရှိကလည်းကိုတူဝင့်မဲ့ချက်ပြုတ်ဆိုချက်ပြုတ်အတိုင်းရနေပြီးတော့အရှိကတိုင်းမရုံဒီချက်ပြုတ်ကသူကဒီနာလောက်ကဝင်မယ်ဆိုရင်ချက်ပြုတ်ရှိတင်းတိုင်းပြီးတော့ခါကနေဝင်မယ်ဆိုရင်အခုပေါ်နေတဲ့ဘဲလ်ပေါင်းကြီးပါလို့ဆိုရင်တော့ခါကနေပြီးတော့ဝကြပါတော့ခါကနေပြီးအရှိကိုတိုင်းလိုက်မယ်ဒီ HL ကိုတိုင်းလိုက်မယ်နော်ကွာကြောက်တိုင်းတဲ့ခါမှာလေတယောက်ထိုင်ခိုင်းလိုက်ထိုင်ခိုင်းပြီးတော့သူရဲ့တူဝင်းမဲ့ဥပမာသူဒီချက်ပြုတ်ဝင်ဆိုချက်ပြုတ်နေရနေပြီးတော့ငါတို့ထိုင်ထားတဲ့ဖင်ထားရဲ့အစွန်အထိကိုတိုင်းလိုက်ရင်ကွာကြအဖြစ်ထွက်လာနိုင်မယ်။အဲဒါကိုကွာကြဥပမာအနေနဲ့ရှင်းလက်မှထားပေးထားမယ်။ပေါင်ပတ်လေဒူးပတ်လေခြေဝဟုတ်ပြီနော်။ခါကိုလေးနဲ့စာအပေါင်းတစ်လက်မအပေါင်းတစ်လက်မသူရဲ့အတွက်နေပေါ့နော်။တရားကြတော့လေးနဲ့စာအပေါင်းဥပမာအားဖြင့်3လက်မခွဲဒါကြတော့ပုံနေမဟုတ်ပေါ့နော်ဝါရင်ဝါတဲ့လူပေါင်းပြရတာဝါရင်ဝါတော့ခွာအကြကိုပေါင်းပြရတယ်ခွာအရှိကိုပေါင်းပြရတယ်ပေါ့နော်ပုံမှန်အဖြစ်ဒါတော့ပုံသေးထားပြီးထားပါဒါမှမဟုတ်သူကဝါတဲ့လူတွေဆိုရင်ခွာပလေတိုင်းတဲ့ခါကျရင်ဒီလိုမျိုးတိုင်းပြရတယ်ဒီကနေပြီးဒီလိုမျိုးတဆောသူဝမဒီနောက်ကအစီထီပေါ့နော်အဲ့ပလေတိုင်းပြီးမှအဲ့ဒါအမှန်ရတယ်ခွာပလေဟုတ်ပြီနော်မတ်များတော့ဒီလိုတိုင်းမိတာတော့အကောင်းဆုံးပဲသူရဲ့ကွာပဲလေသူလဲဝင်းမဲ့တွန်းနေလို့ရတယ်ဟုတ်ပြီနော်ဟုတ်စင်ဒီရဲ့ကွာပဲလေရကြဒီဟာကျတော့ပုံဒီမဟုတ်ဘူးသို့တော့ပုံဒီအဖြစ်များတော့အဖြစ်တင်38လောက်အထိကိုမှ3လက်မှခွဲပေါင်းလို့ရတယ်ဟုတ်ပြီနော်အရှိကကျတော့30ခွဲအဲ့ဒီသူရဲ့အတိုင်းရင်ရှိနေသူကျတော့ကွာအကြကကျတော့ရှင်းလမ်းဆိုတဲ့အတွက်ကြောင့်မို့ရှင်းလမနီယာမှာကွာအကြရှိမယ်ရှင်းလမနီယာမှာဒီမှာကွာအကြအဲကွာအကြကိုလည်းတင်အမှတ်လို့ခေါ်တယ် H လို့ခေါ်တယ်ဒီကောင်ကကြတော့ W မြင်ဒီမှာ W မြင်ဒီမြင်အရှိကကြတော့30ခွန်ပြောထားတယ်30ခွန်မှာအမှတ်ဖတ်ပြီးတော့နင်းကြောင်းဆွဲလိုက်အဲ့အားကြတော့ခြေဝမြင်အေးရှယ်ဟုတ်ပြီနော်အဲ့အောက်ကိုကြတော့နှစ်လက်မဒါလို့ဆိုတော့ဒီကခောက်စားနေရအဲ့ဆိုရင်ခါကိုလေးနဲ့စားတစ်လက်မပေါင်းတစ်လက်မခါကိုလေးနဲ့စားအပေါင်းတစ်လက်မနော်ခါကိုလေးနဲ့စားအပေါင်းတစ်လက်မအပေါင်းတစ်လက်မကိုဒီနေ့မှမှတ်လိုက်မယ်အပေါင်းတစ်လက်မပဲပေါင်းထားတယ်နော်ဒီဘက်မှာတစ်လက်မပေါင်းတာထွက်မှာမလို့ဒီဘက်ကမှလေးနဲ့အစားအပေါင်းတစ်လက်မ W/4 + 1ရပြီနော်တင်ဝင်ကြတော့လေးနဲ့အစား3လက်မခွဲပါဒါနောက်ချောင်းရေးဆိုနေနော်လေးနဲ့အစား3လက်မခွဲပါဟုတ်နော်ပြီးတော့ဒီတက်တဲ့လေးကိုဒေါင်းမှကြကြလေးမှာ0.4ချပေးရမယ်နော်။ဒီကိုချပေးတဲ့အမှတ်လေးတခုမှတ်ထားမယ်။မလေးပါဆိုရင်ဒီကောင်နဲ့ဒီနဲ့တဝက်အမှတ်လေးတမမှတ်ထားလိုက်မယ်။ဒီနဲ့တဝက်နော်။ဒီဘက်ကကွာဆိုကြဒီဘက်ထိတ်ဆုံးနဲ့ဒီဘက်ကအမှတ်ပေါ်အနေအမှတ်လေးမှတ်မယ်။ပြီးရင်ကွာမြင်းနဲ့ခြေဝါမြင်းနဲ့ချာမှာဒူးမြင်းရှိမယ်။တဝက်မှာဒူးမြင်းရှိမယ်။အောင်ရရှိနေပါတော့။အောင်ရှိနေဒီကောင်ကကြတော့ဒီအမှတ်ဒီတဲ့အမှတ်ကိုဆွဲချလိုက်မယ်။ဆွဲချပြီးဒီကောင်ပေါင်းနေပေါင်းနှင်းနဲ့စားပေါင်းပတ်လေကိုနှင်းနဲ့စား22ကိုနှင်းနဲ့စားတော့17ရရောဒီဘက်ကို
တော့ဒီဘက်ကို17နော်17ဆိုတဲ့အတွက်ကြောင့်မို့9ခွဲဒီဘက်ကို9ခွဲဒီဘက်ကို9ခွဲလို့တွားပြရတယ်ဒီဘက်ကနေပြီး17ဆိုပြီးရှူချလို့မရဟုတ်ပြီနော်ဒီအလွယ်မြင်ကနေဒီဘက်ကို9ခွဲဒီဘက်ကို9ခွဲအဲ့လိုယူပြရတယ်ပြီးတော့ဒူးကိုလည်းအတိုင်းပဲဒူးက16ဆိုတော့ဒူးကို2နဲ့စားဒူးကို2နဲ့စားဒီဘက်ကို8ဒီဘက်ကို8ဒီဘက်ကို4ဒီဘက်ကို4ပေါ့နော်17ဆိုတဲ့အတွက်ကြောင့်မို့ 5.5 ဒီဘက်ကိုကြာတော့ရှစ်ဆိုတော့ကြာတော့4ရပြီနော်ဒီဘက်ခြေဝါကိုလည်းအတိုင်းပဲခြေဝါကိုလည်း2နဲ့စားလို့ရတဲ့အပြင်ဟိုဘက်တော့ဝက်ဒီဘက်တော့ဝက်ဒီဘက်ကို2.0ခြေဝါက10ဆိုတဲ့အတွက်ကြောင့်မို့900နဲ့2.5ဟုတ်ပြီနော်ရတဲ့အဖြေကိုတော့တင်းနေနဲ့ကွာမျိုးဆက်ချလိုက်ဒီဘက်ကလည်းတော့ပဲနော်ဆက်ပြီးသွားပြီဆိုရင်ဒီအမှတ်ကနေပြီးတော့တော့မှာဒီဘက်မှာတော့မှတ်ထားရဲ့တင်အမှတ်နဲ့ခအမှတ်လေးနဲ့ကိုဆက်လိုက်မယ်ပြီးသွားရင်တက်ကွေးလေးနဲ့ဒီဘက်ကိုချထားတဲ့နေရာကနေပြီးတော့ဟိုပိုင်းလေးပါပဲညရနော်ဒါဆိုရင်ဒီဘက်ကကျတော့ဒီပေါ်လေးကိုခါနေပြီးတော့ဂွာနေပြီးတော့တလက်မတက်ပေးပါတလက်မရပြီနော်ဒီကနေပြီးတော့ခါကအပေါင်းတလက်မ4+1 ပဲရှိသေးတယ်အဲကြောင့်မို့ဒီဘက်ကိုချုံးစာအနေနဲ့1ထွက်ပေးရမယ်တလက်မထွက်ပေးရမယ်နော်ဒီဘက်ကိုတလက်မထွက်တဲ့အပွိုင်းလေးနဲ့ညာလေးနဲ့ဒီလိုမျိုးဆွဲလိုက်မယ်နော်ဒီဟာမှာဒီဘွားတက်ထားတဲ့တလက်မနဲ့ဒီကောင်နဲ့ကိုဆွဲပြရမယ်ဆိုရင်နောက်ချင်ပြီးပြီနောက်ချင်ပြီးပြီနော်ရှေ့ချင်ဆွဲပြရမယ်ရှေ့ချင်ကြတော့4နဲ့စား W/4 ဒါနောက်တော့ရှေ့အတွက်W/4 black 1+1 W နော် H ကကြတော့ H/4 plus 2.5 နော်အရှိကတော့ဒီပုံမှန်ရှိမယ် HL က30ခွန်ဆိုရင်30ခွန်မယ်ကွာပတ်လည်း2ပတ်လည်းအကုန်လုံးကမိနဲ့စားရတာတွေပဲနော်ကွာကတူမယ်ခါကိုတိုင်းတာလည်းတူတူရဲ့အတွက်ကြောင့်မို့ခါကလည်းဒီပုံစံနဲ့ပဲဆွဲမယ်ဒီကွာလေးပုံစံချင်းပြရမယ်ကွာနေရာလေးချင်းပြရမှာကြောက်တယ်ဒီကနောက်ချမ်းမှာကျတော့ကွာကိုချပေးတယ်ရှေ့ချမ်းကျတော့ကွာချဆက်လို့ဒီပုံမှာပဲဆွဲမယ်ပေါ့နော်ပြီးတော့ဒီကနောက်ချမ်းကွာကျတော့ 3.5 လို့ပေါင်းရေးထားတယ်ဒီမှာရှေ့ချမ်းကျတော့2လောက်ပဲထားပေးမယ်ပေါ့နော်2လောက်ပဲထားမယ်2လောက်ကနေတော့ပေါ်ပေးမယ်ဆွဲမယ်ပေါ့နော်ဒီအောင်တော့တိုင်းမယ်ဒီမှာတော့ကွာရတဲ့နေရာနေပြီးတော့ဒါလေးကိုလည်းဒီတိုင်းလေးပဲဆွဲလိုက်ရဆိုရင်ဒီဘောပိုင်းလေးကဒီနေရာလေးကကြတော့ကွာဒီအောက်ကျထားတာကြတော့နောက်ချက်ပေါ်လေးတက်နေရကြတော့ရှည်ချမ်းနေပေါ့နော်ဒါဆိုရင်ရှည်ချမ်းအောင်ကြတော့ဒီနေရာလေးကို 0.4 လောက်ဆင်းပြီးတော့အမှတ်လေးတစ်မှတ်မှတ်မယ်မှတ်ထားတဲ့ဟာလေးကိုဖက်ကွေးလေးနဲ့ပြည့်ပြည့်လေးဒီဘက်ကအမှတ်လေးတစ်ခုကိုဆက်ပေးမယ်ရှင်းစစ်ထည့်မယ်ဆိုရင်ရှင်းစစ်စာချုပ်စာလေးကိုထည့်ပေးရမယ်ဆွေးစစ်တွေအကုန်လုံးကသူက8လက်မှလာတော့ဒီကြောင့်မို့ငါတို့ကအရှိကို9လက်မှလောက်လေးဒီနေရာလေးကိုရှိထားပေးရမယ်ပေါ့နော်ချုပ်စာနေရာပြီးဟုတ်ပြီနော်ဒီပတ်သက်ဆက်လုပ်ပြီးသွားပြီနော်ပြီးသွားပြီဆိုရင်ချုပ်စာပို့ထည့်ပေးမယ်ချုပ်စာတဲ့အခါမှာဒီမှာ W/4+1 လောက်ထားနော်ဒီဘက်ကိုကျတော့1ထွက်မယ်ပေါ့နော်ကျွန်တော်မှထွက်မယ်ကျွန်တော်မှထွက်ရတယ်ဒီဆွေးမယ်ပြီးတော့ဒီတင်ဝိုင်းလောက်နေရာလေးမှာဒီလိုမျိုးလေးဆွဲမယ်ဆွဲပြီးဒီအောက်လေးကိုကျတော့ဒီကောင်ရဲ့တလက်မှာဒီအောက်လေးကိုကျတော့4စိတ်ဆွဲမယ်
နေစေပြီးတော့ဒီဘက်လေးကိုကြတော့ရှေ့ချမ်းလေးနော်ရှေ့ချမ်းလေးကိုလေးစိတ်လေးပုံမယ်လေးစိတ်လေးပုံမယ်နောက်ချမ်းလေးကိုဒါဆိုရင်ဒီ machine နဲ့နောက်ရဲ့တောက်ပါဝေးရလေးစိတ်กว่าချတယ်လို့လား0.4กว่าထားတယ်နော်ပွားတဲ့ဟာလေးကိုဒီဘက်လေးကိုညီဝအောင်လို့ဆိုပြီးတော့ဒီပေါ်လေးကိုရှေ့စိတ်ကိုတက်ရှေ့ချမ်းလေးကိုတက်မှာနော်ခင်းနဲ့ဆွဲထားတာလေးရရှေ့ချမ်းခင်းနဲ့ဆွဲထားတာလေว่าဆိုရင်ဒီမှာတောင်းမှတ်ပေးမယ်နော်ဒီဟာဆိုဒါလေးကုန်ပြီးပြီနောက်မှတောင်းမှတ်တဲ့ခါကျရင်ဒီနှစ်ခုရဲ့တစ်ဝက်နှစ်ခုရဲ့တစ်ဝက်အဲ့တစ်ဝက်မှာထောက်ရှိတယ်ရှည်ချမ်းထောက်က3လမ်းမှာခွဲပဲရှိမယ်နော်3လမ်းမှာခွဲရထားပြီပါနောက်ချဲတော့ကဒီနေရာကိုပဲကိုဘယ်ဥမာ9လမ်းမှာထားပေးပါဘယ်ကို 0.4 တစ်ဖက်ကိုတောင်းရှိတာ9လမ်းမှာကိုတရားလေးကိုကြတော့တောင်းချင်ဒီတဲ့ခါကျရင်တို့တို့ကတိတာပဲနော်အရှိချင်ရိုင်းပြီးဆိုမလို့တော့ဘူး။အဲဆိုရင်ခင်းနေဆွဲထားတာတွေအကုန်လုံးက front နောက် foundation ဆွဲထားကြတော့ဒီမှာပေါ့နော်။ဒီအားကျချုပ်စာကိုပတ်ပတ်နဲ့ဒုံးစံလေးပဲထားမယ်ပေါ့နော်။အဲဆိုရင်စိုက်မုံတက်တယ်ပြီးပါပြီနော်။